အားလုံးပဲမင်္ဂလာပါခင်ဗျာခိုက်ချန်တွေကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့တင်ဆက်သူကြိုဆိုလိုက်ပါဒီကနေ့မှာကျွန်တော်တင်ဆက်သွားမယ့်ဇာတ်လမ်းကတော့စာရေးဆရာကြီးရွှေဦးတောင်ရေးသားခဲ့သည့်ဇုံတော်ကြီးဥဇံရှာနဲ့ဒါဟဘိန်မျိုးလူပြောင်းမှုဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးခဲ့ကြပါဦးခင်ဗျာကျေးဇူးများကြီးတင်ရှိပါတယ်ဇုံတော်ကြီးဥဇံရှာနဲ့ဒါဟဘိန်မျိုးလူပြောင်းမှုတနေ့တော်နေ့လေအချိန်တိုင်းကျွန်တော်နဲ့ဦးဇန်ရှာတို့သည်အင်္ဂါနေ့တိုင်းကသတင်းစာဖတ်ရင်အခုတလောတွင်း၌အမှုကိစ္စများများသည့်အကြောင်းများကိုတန်ပင်ပြောဆိုလျက်ရှိကြစဉ်အင်ဂျင်တကားပွင့်လာပြီးနောက်အလွန်တရာတုတ်ဝခံကြသောအရမောင်ရှိသည့်လူကြီးတစ်ယောက်သည်ပစိုးရှိရင်ပေါ်အင်ဂျီကောင်းမောင်းအုပ်ပေါင်းစသည်တို့ဖြင့်ခန့်တယ်စွာဝတ်ဆင်လျက်တကားပေါင်းပါရက်ကကျွန်တော်တို့အားကြည့်နေရင်ပင်တကားကိုမှီလျက်ရုတ်တရက်လဲကျသွားသည်ဒေါ်ကကျွန်တော်တို့နှစ်ယောက်မှအံ့အားသင့်လျက်ရှိရမှရုတ်တရက်ထလာကြပြီးနောက်သတိမရသောလူကြီးကိုထုပွေပြီးလျှင်ဦးဇန်ရှာက၎င်းသည်မိသူမျိုးဝါဖြစ်သည်ကိုသိနိုင်စေခြင်းက၎င်း၏အိမ်တွင်၌ပါရှိသောပစ္စည်းများကိုထုတ်၍ကြည့်ရှုလျာလက်ကင်ဘဝထဲငွေ28ကျပ်ပါသောသည့်အိမ်တစ်ခုအသွားပြန်စီးနိုင်မည်မိထားလက်မှတ်တစ်စုံကိုတွေ့ရှိရလေသည်ဦးဇန်ရှာသည်လက်မှတ်ကိုဖတ်၍ကြည့်သောအခါတွင်ဓာဘိန်ပူရာမှလျှောက်ခဲ့ကြောင်းကိုသိရှိရလေသည်ဦးဇန်ရှာသည်၎င်းလူကြီးကိုကြည့်နေအသက်က40ကျော်အလောက်ကံကရှေ့နေသူမဟုတ်ကျောင်းစရာဖြစ်ရလိမ့်မယ်နာမည်ကတော့ဦးုံဖေတယ်ဗျာဇာတိကတော့အောက်တော်ကဖြစ်တဲ့လက္ခဏာရှိပါတယ်ဘလို့လဲဥစံရှာကြီးအလုတ်ကံတဲ့ဇာတိဆိုတာကတော့လူပုံလူပန်းနဲ့ဝတ်ပုံစားပုံကိုကြည့်ပြီးပြောတယ်ဆိုရင်တော့ရှိပါစီတော့ဗျာဒါပေမဲ့နာမည်ကိုခင်ဗျားဘလို့သိရလဲဗျာကိုသိမ့်မောင်တယ်ဗျာဒီလောက်ကမျက်စိကမရှင်ဘူးလားဗျာသူ့ရှက်အင်ဂျီနိုင်အိမ်မှာ OP ဆိုတဲ့အတူကောက်စလုံးတက်ပြီးထားတာမမြင်ဘူးလားဗျာ OP ဆိုတဲ့စလုံးဟာအုံးပေဆိုတဲ့နာမည်ဖြင့်ဘာများတွေးစရာရှိသေးလို့လဲဗျာအော်ဟုတ်သားပဲဗျာကျုပ်ကလည်းကမ်းပါပဲဗျာဒီတော့ဟာယူတော့မမြင်မိဘူးဗျာဒေါနာနိုင်ထိုးလူကြီးသည်တတိယလာ၍လူလက်ကထလာပြီးလင်တတိမယဖြစ်၍သွားသည်ကိုကျွန်တော်တို့အားတောင်းပန်လျက်နေထမင်းမစားတာနှစ်ရက်မြောက်ကြာရှိပါပြီဗျာစိတ်ညစ်လုံးစိတ်ရှုံလို့ထမင်းစားဖို့တော့တတိမယနိုင်တော့ပါဘူးနောက်ဆုံးမှကြံရံမြဖြစ်ပြီးမတတ်နိုင်ပါဘူးဆိုပြီးဥစံရှာစီကိုလာခဲ့ခြင်းဖြစ်ပါတယ်ဗျာဒေါကဥစံရှာကပြုံးနေတယ်လာကတော့ဟုတ်ပါရဲ့လေကိစ္စကိုပြောမှာပေါ့ဥုံးပြီဟုတ်ကဲ့ဗျာကျွန်တော်ကတော့ဒါဝိမျိုးကចောင်းစရာကြီးဖြစ်ပါတယ်ဗျာကျွန်တော်ចောင်းမှာစာသင်ဖို့ထားတဲ့ဥကောင်မင်းရဲ့တာမောင်ဘကျော်ဆိုတာပျောက်သွားပါတယ်သူ့ဖေဥကောင်မင်းကသူ့သားကိုတွေ့အောင်ရှာနိုင်မယ်ဆိုရင်စုငွေ2000ပေးမယ်တယ်ဗျာခိုးယူတော်တဲ့သူများကိုပေါ်အောင်စုံတော်ပေးနေလို့ရှိရင်စုငွေ2000ထပ်ပြီးပေးအောင်မယ်ဆိုပြီးတော့ကြောင်ညာထုတ်ပြီးထားပါတယ်ဗျာကျွန်တော်ခုလာခဲ့ရခြင်းကဥစံရှာကိုလည်းအကျိုးရှိစေကျွန်တော်မှလည်းကိုចောင်းမှာအပ်ထားတဲ့လူကြီးတစ်ကောင်တယောက်ရဲ့တာတစ်ယောက်ပျောက်သွားတယ်ဆိုတော့နောင်ကိုចောင်းအိတ်ចောင်းစားသူတစ်ပါးကမအံ့နိုင်ဝင်အောင်နာမည်ပြတ်မှောက်ကိုလည်းစိုးရိမ်နေတာကចောင်းဗျာတငယ်လေးကိုတနာရတဲ့ကြောင်းမို့ဗျာအဲ့ဒါကြောင့်ပြေးလာခဲ့ခြင်းဖြစ်ပါတယ်တစ်စိမ့်လုံးပေါ်အောင်လိုက်ပြီးစုံစမ်းပေးပါဦးဗျာမင်းစုပြောတဲ့ဥအောင်မင်းဆိုတာဘာလဲဗျာဥအောင်မင်းဆိုတာမင်းတိုင်မင်းအမှန်ဟောင်းပါခင်ဗျာလေမြေအေကတစ်ထောင်ကျော်လောက်ရှိပါတယ်စံစက်တစ်လုံးရဲ့သက်စက်တစ်လုံးရဲ့ဥစ္စာဒနာအင်မတန်ပေါ်ကျွေးဝါလူတစ်ယောက်ဖြစ်ပါတယ်ဗျာကျွန်တော်ကိုလည်းတားကလေးအတွက်ចောင်းလက်ကနေចောင်းစိတ်အတွက်တစ်လောက်ကို80တောင်ထောက်မှရှာပါတယ်ဗျာအဲ့ဒီထဲမှာအခုလိုဖြစ်ရတယ်ဆိုတော့ဗျာကျွန်တော်ပေါ်ရာရောက်ပြီးဘာကောင်းနိုင်မအောင်တော့မလဲဗျာဥက္ကမင်းကအခုတော့ပမာနေတယ်လေဗျာသူနေတာဓာဘိန်နဲ့6မိုင်လောက်ဝေးတဲ့လက်ခုပ်ကုန်းရွာမှာနေပါတယ်ဗျာဟုတ်ပြီလေတငယ်ပျောက်ဆုံးမှုကိုကြားအောင်ပြောစမ်းပါဦးဒီလိုပြောဆန်ရှာကြီးကျွန်တော်ကအဲ့ဒီနေမှာအသင်ပြကောင်းကြောင်းအဆုံးမဩဝါဒပေးတဲ့နေရာမှာလဲကောင်းကြောင်းနာမည်ရခဲ့ပါတယ်ဗျာဒီတော့ကျွန်တော်အကြောင်းမှာရွာရင်းနှင်းမှာရှိတဲ့ဒကနန်သားသမီးတွေကအင်္ဂလိပ်ကျောင်းကြီးကိုပို့ပြီးကျွန်တော်အကြောင်းမှာပဲကျောင်းရင်ကျောင်းစားအဖြစ်နဲ့အနံ့မိထားကြပါတယ်ဗျာဥယုံမင်းကပတ်စံပေါ်ဝင်ပဲစိတ်အေးချမ်းသာစေမရှိရှာပါဘူးဗျာသူ့မယားနဲ့ခဏခဏစကားများလေးရှိပါတယ်နောက်ဆုံးမှာတော့မယားဖြစ်သူတော်များမီကစိတ်ဆိုးထွက်သွားပြီးသူ့မိဘတွေနဲ့ရေကူမှာလာပြီးနေပါတယ်ဒါဖြစ်သူမောင်ဘကျော်ကိုတော့သူ့ဖေကမထည့်လိုက်ပါဘူးပညာသင်ဖို့အချိန်တန်ပြီးဆိုပြီးသူ့မိခင်သွားပြီးတဲ့နောက်မှာကျွန်တော်ကျောင်းမှာလာပြီးအပ်ထားပါတယ်တကယ်လေးကလည်းကျောင်းမှာပျော်ရှာပါတယ်ပညာကိုလည်းအင်မတန်လိုလားပါတယ်ကလေးရဲ့အသက်ကဘယ်လောက်ရှိပြီလဲဗျာအသက်က9နှစ်လောက်ရှိပါပြီဗျာစိုးစမ်းပါဦးမောင်ဘကျော်ကျောင်းမှာရောက်နေတာ3လလောက်ရှိပါပြီဘာမှမဖြစ်ဘူးဗျာအကောင်းသားပဲပြီးခဲ့တဲ့နေ့လေးညချမ်းမှာပျောက်သွားပါလေရောဗျာသူအိတ်တာကကျောင်းပေါ်ထဲမှာအိတ်တယ်မိဘတည်းဦးကျော်မြတ်ရဲ့သားမောင်စွန်းမောင်ရဲ့မောင်ဘခင်ရဲ့သူရဲ့တခန်းနဲ့အတူတူအိတ်ကြပါလေမနက်မိုးလင်းတော့မောင်ဘကျော်မရှိတော့ဘူးဗျာအင်ရှစ်တကားလည်းမပွင့်ဘူးအခန်းတကားတော့မပွင့်ဘူးသို့သောသူတို့အိမ်ကံပရင်းပေါက်နံမှာတပြေပြင်းတပြင်းကလျက်ပေါက်နေတာရှိတယ်ဗျာ။တော်လို့ရှိရင်အဲ့ဒီတပြေပြင်းကြီးကဆင်းပြီးသွားဟန်တူပါလေ။နှုတ်ပေမဲ့တပြေပြင်းရဲ့အမြင့်ရင်းနေရာကိုကျွန်တော်ကြည့်ရော်လေ။ဘသူ့ချီရောက်ကမတွေ့ရပါဘူးဗျာ။အဲ့ဒီညတော့ကလည်းအော်တန်ဟစ်တန်နေမကြောက်ဘူးဆိုပါတော့။ဟုတ်တယ်ဗျာမကြောက်ရဘူး။
။အော်ခဲ့လို့ရှိရင်သူနဲ့တူအိတ်တဲ့မောင်စောမောင်ဆိုတာအင်မတန်အေးစက်တဲ့သူပါ။မုတ်ချသူကြားဖို့ကောင်းပါလေ။အခုတော့သူကဘာသမားလည်းမကြားပါဘူးတဲ့။ညာ9နိုင်ထိုးလာမှအတူတူဝင်ပြီးအိတ်ကြပါရတယ်ဗျာ။ဒါနဲ့ကျွန်တော်တို့ကလည်းသူ့အိမ်ကိုလွှတ်ပြီးတော့မေးလားမြန်လားရှာလားဖွေလာလောက်ကြတာဘယ်မှမသတိမရဘူးဗျာ။တငယ်ပြောင်းနေရတဲ့အစကတော့ဘာမှသတိမရနိုင်ပါဘူး။စင်တိုင်းထိုးလောက်ကြတော့မှတငယ်များအခန်းနဲ့ကပ်ပြီးနေတဲ့ခန်းမှာအိတ်တဲ့လက်တော့ဆရာကလေးမောင်ထုံးမင်းလည်းပျောက်သွားတဲ့အကြောင်းတစ်ခါထပ်ပြီးသိရပါတော့ဗျာ။အဲ့ဒီမောင်ထုံးမင်းကအဝိဇ္ဇာအပြည့်စုံကိုသွားသလားသူ့ဝတ်တွေအကုန်လုံးရှိရလား။ဒီကျောင်းဆရာလေးကအတုပ်ကိုအကုတ်ကဲကျောင်းဆရာလေးပဲဗျာ။အားလုံးပေါင်းမှအိတ်နှစ်ထည်နဲ့ဖက်တဲ့ရံပဲရှိပါတယ်။အိတ်နှစ်ထည်ကလည်းပေါင်သွားဘူးဖက်တဲ့လည်းစီးမသွားဘူးဗျာ။ရှိုင်အိတ်နေနဲ့ပဲသွားဟန်တူပါတယ်။အော်ပြီးတော့သူစီးရစပိန်လည်းမရှိတော့ဘူးဗျာ။နှစ်ယောက်စလုံးပျောက်သွားတာဒီနေ့ပါဆိုရင်၃ယောက်ရှိပါပြီ။သူ့ဖေကြီးဆိုတော့ကလည်းပြတောင်းတော့လို့ပဲကျွန်တော်တို့ဆိုတာကတော့လည်းခမည်းမြင်တဲ့အတိုင်းပဲထမင်းတော်မစားရင်တော့ပါဘူးလက်တော့ဆရာတွေဆိုရင်လည်းဟိုပြေးဒီပြေးနဲ့ပြေးနေရရှာတာပဲလေအဲ့တော့ကုတီပေါတဲ့မှမကြားသေးပါဘူးဗျာဒါကြောင့်ပဲဥဆိုင်ရှာစီပြေးလာခဲ့ခြင်းဖြစ်ပါလေလက်တော့ဆရာမောင်ထုံးမင်းဆိုတာဘလို့လူစားမျိုးလေအင်မတန်ရိုးသားဖြောင့်မတ်တဲ့လူတစ်ယောက်ပါလေချင်းပတ်ချင်းတောက်ချင်းစားချင်းတစိမ့်မှရှိရလူမဟုတ်ပါဘူးဘယ်နဲ့ကဘလို့ဖြစ်ပြီးသူတို့နှစ်ယောက်အတူတူပြောင်းသွားတဲ့ဆိုတာကိုပြောပင်ပြောတတ်ပါဘူးဗျာကျွန်တော်ဤမိတ်ဆွေကြီးဦးဆန်ရှာသည်ဦးဦးဖေပြောသည့်အကြောင်းအရာကိုဈေးတန်တောက်ခါနားထောင်လျက်ရှိရမှာဦးဦးဖေစကားဆုံးတော့လေစဉ်းစားစိတ်ကူးလျက်ရှိသည့်ခဏနှင့်မိသူများထက်လောင်းမြင်ခြင်းပြုပဲနှင့်ဈေးတန်ကိုသာလျှင်ဆက်လက်တောက်ရှူကစိတ်ငြိမ်စွာရှိနေခဲ့သည်ခဏကြောင်ရီမှဦးဆန်ရှာကတောက်ပြုတ်ခြင်းခမားကျုပ်စီကိုမလာတာအပေါင်းကြီးလွဲသွားတာပဲဗျအဲ့ဒီချိန်တွေကကျုပ်ကိုချက်ချင်းခေါ်ခဲ့မယ်ဆိုရင်တပြေပြင်းကြီးအောက်မှာခမားကိုချီရမတွေ့နိုင်ဘူးဆိုရင်ပဲကျုပ်ကြည့်ရရင်တော့တွေ့ကောင်းတွေ့နိုင်ပါလိမ့်မယ်ဒါကျွန်တော်ပြင်မဟုတ်ပါဘူးဗျာကျွန်တော်ချက်ချင်းပဲသတိရပါတယ်ဒါပေမဲ့ဥအောင်မင်းကဒီဖြစ်ကိုလူသိခဲ့လို့ရှင်သူတို့လင်မယားမသိမတင်ဖြစ်တဲ့အကြောင်းတွေပါလူတွေသိမှဆိုရတော့မတော်ပါနဲ့လို့တားပါတယ်ဗျာအဲ့ဒါနဲ့မလာဘဲနေခဲ့ရခြင်းဖြစ်ပါတယ်ဗျာပလိကိုကောဗျာတိုင်ချမပေးဘူးလားကျွန်တော်ကမနေနိုင်လို့တိုင်ချပေးရတဲ့အတွက်ပလိများလည်းလာပြီးစုံစမ်းကြသေးပါတယ်တို့ပေမဲ့ဘာမှအကြောင်းမထူပါဘူးတိုးချောင်ကလေးပူတာမှမြင်ရတယ်လို့ရန်ကုန်မှာပဲရှိတယ်လို့သတင်းရလို့အသေးချာလိုက်ပြီးစုံစမ်းကြရလေဘာမှမဟုတ်ဘူးဗျာကျွန်တော်လည်းအဲ့ဒါနဲ့ရကြွန်းလေးလေးရှာဖို့ခက်လေးလေးဖြစ်မှဆိုရနဲ့ဒီကနေ့မှတော့ဥရောမင်းကိုတော့မတိုင်မီမင်းနဲ့ဥဆန်ရှာစီကိုပေးလာခဲ့ခြင်းဖြစ်ပါတယ်ဗျာခမရတို့ကအလကားအချိန်တွေအနှောင်းခံတာဘူးဗျာတဲကွာကြတော့ကိုကျုပ်လိုက်ကြည့်ဦးမှာပါပဲလေတနေ့နေစမ်းမအောင်ပျောက်သွားတဲ့ငွေမောင်ဘကြောင့်လည်းတထောက်စီယာမောင်ထုံးမင်းတွေကစွန့်သွေခြင်းဘလို့များရှိကြတယ်လေစွန့်သွေခြင်းဘလို့မှမရှိဘူးဗျာဟောသူတပည့်လည်းမဟုတ်ဘူးလားမဟုတ်ဘူးဗျာငွေရဲ့စီယာကတယောက်ရှိပါတယ်တော်တော့ဒူးစမ်းတာပဲ။တငယ်ကလေးမှတော့ပိုင်းစကဲမရှိဘူးလား။မရှိဘူးဗျ။မောင်ထုံးမင်းကညတကောင်အချိန်မှာမောင်ဘကျော်ကိုပွေပြီးပိုင်းစကဲပေါ်မှာတင်ခိုးပြီးသွားရလို့များထင်သလား။အဲ့လိုလည်းမထင်နိုင်ပါဘူးဗျ။ဒါဖြစ်ရင်ခင်ဗျားမလို့ထင်တယ်လေ။ပိုင်းစကဲကိုအထင်မှားအောင်တမီယူသွားလို့ထင်ပါလေ။ပြီးတော့တရားမှာဟောထားပြီးရနောက်မှာနှစ်ယောက်သားချေချင်သွားရလို့ကျွန်တော်ကထင်ပါလေဗျ။အဲ့လိုတော့တွေးစရာရှိပါလေ။သို့တော်လေဒီမှုမှာအတင်ပေါင်းလှုပ်ရှားကိစ္စဘာမှမရှိတုတ်ကတော့ထင်ပါလေ။ဘိုင်းစကဲဆိုတာမျိုးဟာလူတကူတူဝထားလို့ရတဲ့ပစ္စည်းမျိုးလည်းမဟုတ်ပါဘူး။ဒါနဲ့နေစမအောင်။တငယ်ပြောက်တဲ့နေကကျောင်းကုန်တငယ်နဲ့ပတ်သက်လို့ဘယ်သူများလာသေးသေးလဲဗျ။ဘယ်သူမှမလာပါဘူးဗျ။သူတို့သားဖောက်ရောအချစ်ခင်အကျဉ်းသားရှိကြရလား။အင်မတန်ချစ်ပါတယ်ဗျ။ကလေးကိုလိမ်မအောင်သာကျွန်တော်ကြောင်းမှထားတာပါ။ခွဲတော့မခွဲချင်ကြပါဘူးဗျ။ဒါဆိုရင်ကလေးကပါဗျ။သူ့အဖေနဲ့အမေမှာဘယ်သူကိုပို့ပြီးချစ်ပုံရသလဲ။တငယ်လေးကတော့ကလေးတို့ထုံးစံအတိုင်းမိငူကိုပို့ပြီးချစ်ပါရလို့သူ့ပစကကိုဖွင့်ပြီးပြောခဲ့ပူပါတယ်ဗျာ။သူ့ဖေကတော့တားကလေးစီကိုစာရီပါရီများရေးရထားရှိသလား။ဟုတ်ကဲ့ဗျာ။ကလေးကမြန်မာစာကောင်းကောင်းတက်ပြီးမို့လို့ဖေကြီးကတစ်ခါတစ်ခါစာရီပို့လို့ရှိပါတယ်။နောက်ဆုံးစာကိုဘယ်တော့ကရသလဲ။နောက်ဆုံးစာကပြောင်းဝသွားခင်တရက်နှစ်ရက်လောက်ကရပါတယ်ဗျာ။ဘာကြောင့်များပါသလဲဗျာ။ခင်ဗျားမသိဘူးလား။ဒါကတော့ကျွန်တော်မေးမကြည့်မိဘူးဗျာ။ကျွန်တော်လည်းစာကိုမမြင်လိုက်ရပါဘူး။ဒါဆိုရင်အဲ့ဒီစာကိုတွေ့သလားစုံဖြဲပြည့်ဟန်တူပါတယ်ဗျာမတွေ့ရဘူးဗျာကံဗျာဟိုရောက်မှကျွန်တော်စိတ်အေးနိုင်တော့မယ်ဘတ်စကားနဲ့ပဲအမြန်ရောက်အောင်သွားဆိုဗျာဂျုံနီဦးဆန်ရှာတို့ဒီအဝိဇ္ဇာများလဲလေကြပြီနော်ဦးအောင်ဖင်နဲ့အတူဒါဗင်မျိုးတို့မော်တော်ကားနဲ့သွားရောက်ကြလေသည်ဒါဗင်တို့အရောက်တွင်တထုပ်စရာတယောက်ဒီចောင်းပြင်တို့ပြာကြီးပြာထွက်လာပြီနော်မိဘတဲ့တဲ့ဦးအောင်မရောက်ရှိနေကြောင်းဒီလာရောက်ပြောဆိုလေရဦးအောင်ဘေကလည်းပြာကြီးပြာရစဉ်းစားသဖြင့်ကျွန်တော်တို့လည်း၎င်း၏နောက်မှလိုက်ပါလာခဲ့ကြလေသည်။
ကျောင်းအတွင်းသို့ရောက်တွင်အသက်40ကျော်50နီးပါးများရှိသောလူတစ်ယောက်သည်ကျောင်းစရာကြီးစပွဲတွင်ထိုင်နေရရှိရာအရက်အမောင်း၏မြင်မာခံရခြင်းနေပုံထိုင်ပုံ၏ကောင်းခြင်းဝတ်စားစည်ရင်ပုံ၏တက်ရက်သည်သည်ပြည့်ပြည့်ခြင်းအိန္ဒြေ၏ရင်ကျက်ခြင်းမျိုးလုံးတို့၏နည်းနည်းဆူချခြင်းအစရှိသူတို့ကိုတွေ့မြင်ရသဖြင့်ကျွန်တော်မှာဥစ္စာကျင့်ကြံနေစင်စစ်ပြေဆုံးလေဥစ္စာပေါများခြင်းတည်းဟုသောမှန်သည်ထိုလူကြီးစတဲ့အတွင်၌ကိန်းအောင်လျက်ရှိကြောင်းတကြိမ်မြင်ကများနှင့်သိသာထင်ရှားနိုင်လောက်ပေသည်ဥယောင်မင်းသည်မကြီးမပြုံးသောနေထားနှင့်ကျွန်တော်တို့အားကြည့်ရှုလျက်ရှိရာ၎င်း၏နေရင်ကအသက်30ခန့်လူတစ်ယောက်သည်ရိုသေသောမူယာနှင့်ရက်လျက်ရှိလေသည်ထိုသူမှာဥယောင်မင်း၏စံစက်တစ္ဆက်များနှင့်လယ်မြေများကိုကြီးကျက်စီမံသူမန်နေဂျာမောင်လှမောင်ဖြစ်ကြောင်းသိရှိရလေသည်ဥယောင်မင်းသည်နှခမ်းမွေးကိုတက်လျက်အိန္ဒြေကြီးစွာနှင့်ကျွန်တော်တို့အားကြည့်လျက်ရှိရာ၎င်း၏မန်နေဂျာမောင်လှမောင်ကဥုံဖေဟာဒီမဲ့ဦးရေဒီကသတိမိကသူ့ကိုမတိုင်ပေမဲ့ဥဆန်ရှောက်တော့ကိုတွားပြီးခေါ်တော့ကိုဥကိုပြစ်တင်နေပါလေဗျမောင်ကြီးရေကျုပ်ကစိုးရင်လုံးအာကြည့်လို့ပါကွပရိဒိရှားကလည်းမတွေ့ဘူးဆိုတော့ကျုပ်ကဒီမဲ့ဦးရေပလိကိုတိုင်တော်မှသဘောမတူရတဲ့အထင်မှာဥကတခါထပ်ပြီးဥဆန်ရှောက်ကိုတွားပြီးခေါ်ရပြန်တော့ကိုဗျတနေ့သမားလူမသိအောင်တော်သိထားချင်ပါလေဆိုတော့ဥကသိရတဲ့နဲ့တပြီလုံးသိအောင်ကြွကြော်ပေးသူတို့ဖြစ်နေပါရောဗျအံ့ဩပါရေဗျဒါဆိုရင်မောင်ကြီးဥဆန်ရှာတို့ရန်ကုန်ပြန်ကုန်မဲရှိတာပေါ့ဗျာဒိုကာရင်ဥဆန်ရှာကပြန်တော်ပြန်တာကိစ္စမရှိပါဘူးလေကျွန်တော်ကလည်းအလုပ်ကလေးအခုတလုံးမှအားနေတယ်ဆိုတော့ဒါမိတ်ကုန်ရောက်ခဲ့ရလေအတော်ကြာတော့ပါပြီလဲသလိုပတ်သလိုရောက်တဲ့အခါမှာနှက်အောင်ကြည်ရသေးတာပေါ့ဗျာတဲဘုတ်ကဘုတ်တော့ကျွန်တော်မိတ်ဆွေရေရှိပါတယ်ကိစ္စမရှိပါဘူးဗျာဒုနောက်ဥအောင်မင်းကဒီမဲ့ဥအောင်ဖေမောင်လမောင်ပြောတာမှန်တယ်ဗျာတကယ်ဆိုတော့ခမောင်ချုပ်ကိုရှေးဥစွာတိုင်ပင်သင့်တယ်လေသို့တော်လူမီးဟာကိုပြန်ပြီးအပြစ်တင်တဲ့အပေါ်ပါပဲဥဆန်ရှာတဲခုဆက်လက်စုံစမ်းနိုင်ပါလေဗျာကျေးဇူးတင်ပါတယ်ဥက္ကမေဒီတော့ကျွန်တော်ကအမှုဖြစ်ပွားတဲ့နေရာလီနောက်မှာပဲတဲခုပါတော့မယ်ဗျာကဲဒါဖြစ်ရင်ဥဆန်ရှာကြီးကျွန်တော်ကြောင်းမှာပဲတဲခုပါတော့လားဗျာမောင်ထုံးမင်းအိတ်တဲ့အခန်းကလည်းအားနေသားပဲဥက္ကမေကလည်းဝင်ပြီဟုတ်သားပဲဗျာဒီမှာတဲမယ်ဆိုရင်တဲလို့ရပါတယ်ကျုပ်အိမ်မှာတဲလို့ရင်လည်းတဲနိုင်ပါတယ်ဒီမှာတဲတယ်ဆိုရင်ပဲအမှုနဲ့ပတ်သက်လို့ကျုပ်ကိုမေးချင်မြန်ကြီးတယ်များရှင်လာပြီးလဲမေးနိုင်တာပေါ့ဗျာဟုတ်ကဲ့မေးစရာချင်းကျွန်တော်လာမေးပါမယ်။ဒါထက်အခုတငယ်ပျောက်ဆုံးသွားခြင်းဟာဘလုံနီးနဲ့ပျောက်သွားတဲ့လို့စက်ပံကြီးထင်ပါတယ်ဗျာ။ကျွန်တော်ဖြင့်ဘလို့မှမထင်တတ်ပါဘူးဗျာ။သိခဲ့ပါဗျာ။မေးခွင့်ရှိသလောက်ကျွန်တော်မေးပါစေ။ဒီအမှုမှာစက်ပံကတော်ကြီးပါရလို့တင်ပြပါသလား။တင်းစရာအကြောင်းမရှိပါဘူးဗျာ။ဒါဆိုရင်တငယ်ကိုပြန်မေးဆွဲလို့ဖို့လူစုများခုထုတ်သွားတဲ့တင်ရအောင်။အခုတလောအတွင်းမှာငွေတောင်းခံမှုများရှိသလားဗျာ။မတောင်းဘူးဗျာဘာသူမှပုံမလာပါဘူး။ဟိုနေ့ကစပိုင်ကြီးကမောင်ပေါတော်ထံကိုစားဆောင်ရေးရလို့ကြားမိတယ်။အဲဒီဆောင်မှာဘာများပါတယ်လဲဗျ။ဇာရောပုံမှန်တားနဲ့အဖာရေးနေတဲ့ဆောင်မျိုးပါပဲဗျ။အကောင်းမှုနေဖို့ထိုင်ဖို့ပညာသင်ကြားဖို့အဲ့ဒါပါပဲ။အထူးတလည်းဘာမှမပါပါဘူး။ဒါဆိုရင်အဲဒီဇာထဲမှာထိုးကောင်းရင်းမန်နေဂျာမောင်လမောင်ကကြားဖြတ်ပြီ။ဦးစံရှာကြီးဒီရကအမှုနဲ့ဆိုင်မယ်လို့မထင်ပါဘူးတော့။ဆိုင်လို့မိတာပေါ့ဗျ။ထိုးကောင်းဦးအောင်မင်းက။ gain တို့ရောက်နေရလေအတော်ကြာသွားပြီပြန်လိုက်ပါအောင်မယ်ကိစ္စရှိရဆိုရင်အိမ်ကိုလာလို့ရပါတယ်ဦးဆန်ရှာကြီးကဲဦးဦးဖေကျုပ်သွားပါအောင်မယ်ရင်းသူပြောပြီးနောက်ဆရာသပည့်နှစ်ယောက်တို့သည်အိမ်ဝင်မှဆင်း၍မော်တော်ကားနှင့်ပြန်သွားကြလေရာဦးဆန်ရှာတွင်မင်းမြလို့တော့အချက်များရှိသိရလက္ခဏာရှိတော်လေနှစ်ဖူးကြီးတွန်ကန်နေတွဲတော်စိတ်ကူးလေးကကြံနေရိတ်ခဲရလေသည်၎င်းတို့သောသောခါတွင်ဦးဆန်ရှာသည်အမှုအားအလွန်တရာဆရာသံတော်မူရနေစုံစမ်းထောက်လှမ်းခြင်းပြုလေတော်သည်တငယ်များအိတ်တော်အခန်းကို၎င်းတထုပ်စရာကလေးအိတ်တော်အခန်းကို၎င်းအသေးချာကြည့်ရှုပြီးနောက်ပရိမမကြော်ခဲ့ပြီးတပြေးပင်ကိုတွေ့ပြီးနောက်မြေပြင်ပေါ်သို့ဆင်းသွားလေသည်ကျောင်းစရာကလေးအခန်းပရိမောင်အောက်တဲ့၌ကခြေပနှောင်ညာတစ်ဖက်သည်မြေ၌ကျွံ့ဝင်နေသည်ကိုတွေ့ရှိရလေသည်၎င်းတို့တွင်ဦးဆန်ရှာသည်ကျွန်တော်အားကျောင်းတွင်ထားခဲ့ပြီးနောက်တယောက်တည်းထွက်ရေးသွားလေသည်နှစ်နာရီကျော်သုံးနာရီခန့်များအကြာတွင်မြေတိုင်းစည်းများအသုံးပြုသောနေပြင်ပေါ်တစ်ခုကိုလက်တွင်ကန်လျက်ကျောင်းပေါ်သို့တက်၍လာလေသည်ထိုချင်းတွေကနေဝင်လူစစဲရှိပြီဖြစ်ပြီဥဆန်ရှာနေကျွန်တော်တို့ဒီမောင်တုံးမီခရင်တို့ဝင်ပြီးနောက်ဘရောင်းတိုင်ကိုတွန်းပြပြီလေဥဆန်ရှာသည်၎င်း၏မိဘကိုဇပွဲတစ်ခုပေါ်တွင်ဖြန့်ကျက်၍လန်တို့၏အခြေတွေကိုကျွန်တော်အားလက်ပြထောက်ကထောက်ကနေပြရင်းပြောပြစီမှာဒီမှာကြည်စမ်းမြောက်ကိုသိမ့်မောင်ကြီးကျောင်းရှိကိုထွက်ပြီးတဲ့အခါမှာအရှိကိုသွားရလမ်းကတလန်အနောက်ကိုသွားရလမ်းကတလန်ရှိတယ်ဗျအနောက်ကိုသွားတဲ့လမ်းမှာဟောဒီနေရာမှာဘူးသီးငါးပေါင်းကျော်ဆိုင်တစ်ဆိုင်ရှိတယ်ဗျတညာလုံးလိုကြော်တဲ့ဆိုင်လိုပြောတယ်ဗျလက်ကောက်ရောက်မှုအတွက်ဆိုင်ရှင်ကိုကျုပ်ကအဲ့ဒီညတော်ကလူခက်ရွယ်တယောက်နဲ့တငယ်လေးတယောက်ညအချိန်မှာအရှိကအနောက်ကိုသွားတာမြင်သလားလို့မေးတော့သူကမမြင်မိပါဘူးတကယ်လို့သာသွားခဲ့လို့ရှိရင်သူတို့ကလည်းလမ်းသွန်းလမ်းလေးကိုမျှော်ပြီးစရောင်းနေရဆိုတော့မြင်ရပါလိမ့်မယ်တဲ့
ဒီတော့သူတို့နှစ်ယောက်ဟာနောက်ဘက်ကိုမုတ်ချမသွားခဲ့ရဘူးဗျာဒါဆိုရင်အရှိဘက်ကိုဗျာအရှိဘက်ကိုသွားတဲ့လမ်းမှာလေဟိုလေဖိတ်ရဆိုင်ကကလားမိမဟာအဲ့ဒီညကအသေးတံပြိုင်လို့ကလားဖိုးရောကကကလားကလေးရောစည်းစရာကိုညလုံးစောင့်ပြီးမျှော်နေကြပါလေတဲ့အချိန်မဲတဲ့ညခါကြီးမှာတငယ်ရင်းနဲ့ကြောင်းစရာနဲ့ဒီလမ်းကလာခဲ့လို့ရှိရင်စပိန်နဲ့လာသည်ဖြစ်စေလမ်းလျှောက်ရေးလာသည်ဖြစ်စေသူတို့ကိုမြင်ရမှာပဲတဲ့အခုတော့သူတို့လည်းမမြင်မိဘူးတဲ့ဗျာအကယ်၍သူတို့ပြောတဲ့စကားမှန်ခဲ့လို့ရှိရင်ဒီနှစ်ယောက်ဟာအရှိဘက်လမ်းကိုလည်းမသွားဘူးအနောက်ဘက်လမ်းကိုလည်းမသွားခဲ့ဘူးလို့ဆိုရလိမ့်မယ်ဗျာလမ်းမကြီးဘုကမသွားဘူးဆိုရင်စပိန်ကဘယ်လိုလုပ်ကြမလဲဗျာမျိုးမြောက်ကိုသိမ့်ပါဦးဒီစပိန်အကြောင်းကိုတော့နောက်မှပဲစဉ်းစားအောင်မယ်ဒီလူနှစ်ယောက်ဟာအင်ကထွက်ပြီးအရှိဘက်လမ်းကိုလည်းမသွားအနောက်ဘက်လမ်းကိုလည်းမလိုက်ခဲ့လို့ရှိရင်တောင်ဘက်ကို၎င်းမြတ်ဘက်ကို၎င်းသွားလိမ့်မယ်ဗျာတောင်ဘက်ကလမ်းမှာမြေသိမ်းရသေးတဲ့လေကွက်တွေရှိတယ်လေကွက်များကြားတဲ့ကကန်သီးရိုးပေါ်မှာလူနှစ်ယောက်ကပန်းစကယ်နဲ့အချိန်မရှိခီးတော့ဖို့ဆိုတာဖြစ်နေစရာအကြောင်းမရှိဘူးဒီတော့ကတောင်ဘက်ကိုမသွားဘူးလို့ဆိုကြအောင်ဆိုဗျာဂိုင်းဒီတော့မြောက်ဘက်ကိုသွားသလားကြည့်စမ်းပါဦးဒီကနေပြီးတော့မျှော်ကြည့်လိုက်မယ်ဆိုရင်လက်ခုပ်ကုံရွာကိုရေးရေးလေးမြင်ရလိမ့်မယ်မျက်စိနဲ့မြင်တဲ့အတိုင်းနွားစက်ချက်ကိုဖြတ်ပြီးသွားမယ်ဆိုရင်တော့လေးမိုင်လောက်ပဲဝေးတယ်ဗျာသို့ဒီမဟုတ်လမ်းမကြီးတိုင်းသွားမယ်ဆိုရင်တော့6မိုင်လောက်ဝေးတယ်ဒီတော့ကဒီကြောင်ကနေပြီးတော့ခုပ်ကုံရွာကိုအရေးကြီးသွားလို့ရဖြစ်စေလူမမြင်အောင်သွားလို့ရဖြစ်စေသွားခဲ့မယ်ဆိုလို့ရှိရင်အဲ့နော်ချက်ကိုဖြတ်ပြီးသွားနေစရာအကြောင်းရှိတယ်ဗျာ။ဒါဆိုစပိန်ရောဥစဉ်ရှာရေးဘယ်နဲ့လောက်ကြောက်မလဲဗျာ။စပိန်တော်စီကျွန်းတဲ့လူတယောက်ဟာလမ်းကောင်းမှမဟုတ်ဘူးဗျာ။ကွင်းမြင်ကိုလည်းဖြတ်ပြီးစီးနိုင်ပါလေ။အဲ့ဒီညကလမ်းကလည်းအသာလေးဆိုတော့ကွင်းမြင်ကိုဖြတ်ပြီးစပိန်စီးဖို့ဟာခဲမယ်လို့မဟုတ်ပါဘူး။အလိုဥုံဖေးပါလား။ဒဂနနိုင်အကြောင်းစရာကြီးဥုံဖေးသည်ဆောင်းလွင့်နိုင်ဆောင်းလေးရှိသည့်အုတ်ထုံငယ်တစ်ခုကိုကန်၍ပြာကြီးပြာရာခန်းသို့ဝင်လာပြီးအုတ်ထုံကိုဥစဉ်ရှာအားပြပြီးနောက်ဒီမဲ့ပြုတ်ဥစဉ်ရှာရည်တင်းဥစားတခုတော့တွေ့ခဲ့ရပြီဗျဒီအုတ်ထုတ်ကမောင်ပေါကျော်ရဲ့အုတ်ထုတ်ပဲဘယ်မှာတွေ့ရတာလဲဦးမေနောက်ဖက်မှာရှိတဲ့ကွင်းထဲမှာဟိုလိုလိုတုန်းကမီယူကလာစုစကန်ချသွားပုံပါတယ်သူတို့စကန်ချခဲ့တဲ့နေရာမှာပဲကျောင်းတော်လေးတူကကောက်ဝခဲ့ပါတယ်ဗျဘယ်နည်းကကောက်ရတာလဲဒီကနေ့မနက်ပဲရရလို့ပြောပါတယ်ရလာခဲ့ပြီးတဲ့နောက်မှာထဏောက်ကိုပို့တယ်ထဏောက်အုပ်ကိုယ်တိုင်ကလားရီနောက်ကိုလိုက်တယ်ဗျအစင်းစင်းတွေ့လို့ဖမ်းပြီးချုပ်တယ်ကလားရီကိုစစ်ကြည့်တယ်စစ်ပေမဲ့သူတို့ကဘာမှမသိရပါဘူးတဲ့ပြောနေပါတယ်။နှုတ်ပေမဲ့ပြိတ္တိကလည်းချက်တယ်။ဥယောင်မင်းကလည်းငွေနဲ့ချော့တယ်ဆိုတော့မကြိုက်မှပေါ်လိမ့်မယ်လို့ထင်ပါတယ်။တိုးတိုးပြောပြီးနောက်ဦးအောင်ဖေးသည်ပြန်ရွှေ့သွားလေသည်။၎င်းသွားပြီးနောက်ဦးစင်ရှာကကိုသိမ့်မောင်ကြီးအုတ်ထုတ်ကိုတွေ့တယ်ဆိုပေမဲ့တဲကြီးတော့မနီးလာသေးဘူးဗျ။ခုနကကြုံပြောခဲ့တဲ့အတိုင်းသူတို့နှစ်ယောက်ဟာအခြားလမ်းကိုမသွားမြောက်ဘက်ကိုသွားရဆိုတာထင်ရှားတာတစ်ခုလောက်ပဲရှိသေးတယ်။ဂိုင်းတိုးတိုးကြုံလဲလမ်းလျှောက်ခဲ့ရတာအတော့ကိုဖားနေပြီဗျ။ဒီနေ့အတွက်မှာဒီမူကြောင့်စိတ်လုံးနာပြီးတော့တမင်းစားပြီးရဲ့နောက်ခက်စစောပဲအိတ်ကြအောင်ဆိုပြနောက်နေ့မနက်အာယုံတက်အချိန်ကာလဦးစင်ရှာသည်အပြင်းမပြန်တည်ဟန်နဲ့အဝတ်စားဆောင်လင်းစွာဝတ်စင်လျက်ကရင်နီးတွင်ရက်ကကျွန်တော်အားနိုးပြီးနောက်ကျုပ်ပြင်အတော့ကိုနှံ့ခဲ့ပြီဗျကဲခမရလက်ထတော့ကော်ဖီလေးပါရီတောက်ပြီးအောင်ဗျဒီကနေ့ကျုပ်တို့အတော့ကိုအလုံးများလိမ့်မယ်ထင်တယ်နော်ကျွန်တော်ဒီအင်ရှင်ကဖြော်ရေးပို့ပေးတော့ကော်ဖီကိုတောက်လျက်ရှိစဉ်ဦးစင်ရှာမျက်နှာကိုအကဲခက်လျက်ရှိရာဦးစင်ရှာမှာသုံးတစ်ခုသောတဲလုံစားကိုတွေ့ရှိ၍ဇေယောတန်လျက်ရှိသည့်ဖြစ်ကိုတွေ့ရှိရလေသည်၎င်းတို့ကျုံးနှင့်ဦးစင်ရှာတို့သည်အကြောင်းမှဆင်းလာခဲ့ကြ၍မြောက်ဘက်ရှိကွင်းတွင်အနှံ့အပြားချေရရှာလျက်ရှိကြလေသည်တခုသောနေရာ၌တင်းတန်းကြောင်းတစ်ခုသည်အရှိမအနောက်သို့ကွင်းကိုဖြတ်ကျော်လျက်ရှိသည်ကိုတွေ့မြင်ကြလေသည်ထိုသူနှစ်ယောက်တို့သည်အကယ်၍ကျောင်းမှထွက်ပြေးလာပြီးနောက်မြောက်ဘက်သို့သွားခဲ့ပါမူထိုတဲလန်းကိုဖြတ်၍သွားရမည်ဖြစ်လေသည်တဲလန်းပေါ်၌ပန်းစကယ်ရာထင်လျက်ရှိမည်မှန်သည်တို့ဝင်ကျွန်တို့မှာအရှိမအနောက်သို့၎င်းအနောက်မှအရှိသို့၎င်းနှစ်မိုင်ကျော်သုံးမိုင်ခန့်များသဲလန်းကျောင်းတစ်ပေးမှရှောက်ရလာခဲ့ရာသဲလန်းပေါ်၌ပန်းစကယ်ရာကိုမတွေ့အချို့သောနေရာများတွင်နွားချီရောင်များကိုသာတွေ့ကြရလေသည်ရင်းသူရှိနေလေဦးစင်ရှာသည်အနှဲငယ်စိတ်ပြည့်သည့်ဟန်ရှိသောလေလက်မလျှော့သေးပဲနှင့်တောင်မြောင်လေးပါးကိုမျှော်ကြည့်နေရမှပြောင်းလဲရရှိနေသောကွန်မြူနီတီကိုတွေ့ရသည်နှင့်တော်ရည်ကြည့်ရှုရာတွင်စပိန်ရာတစ်ခုကိုတွေ့မြင်ကြလေသည်တို့ကကျွန်တို့မှာဝမ်းမြောက်ဝမ်းသာဖြစ်ပြီလေဒီတကာပြင်းကော်ပြီးပြို့ချီယာကန်မိပြီဟုပြောမိသည်တွင်ဥစံရှားသည့်ဥကောင်းကိုရန်လျက်စပိန်ရာတို့ဖြင့်မှန်တယ်ကိုသိမ့်မောင်း၏နိုးဝင်မဲ့မောင်ထုံးမင်းစပိန်ရာမဟုတ်ဘူးဗျာသူတို့ကြောင့်ကလည်းထောက်စရာလေးမောင်မြောက်ဖို့ကျွန်တော်မေးခဲ့မှုတယ်ဗျာမောင်ထုံးမင်းပိုင်စကယ်ကတန်ဟာတန်လော့တန်ရတယ်အခုဟာကပေါမတန်ရအရာဖြစ်နေတယ်ဟောဒီမှာဖာလာတဲ့အရာကြီးအောင်ရှိသေးတယ်ဟုတ်စား gain တိုးတော်လေဒီစပိန်ကဘယ်ကိုသွားလဲဆိုတာသိရအောင်လိုက်ကြည့်ကြအောင်ဆိုဗျာ၎င်းတို့ကျုံးနေဦးစံရှာတို့သည်စပိန်ရာရှိတော်မီနေရာကိုမှန်ဆောင်ရေးရှေ့သို့ဆက်လက်တောင်းရောက်ကြလျာ
ရန်ပညာကရင်စပိန်ရာသည်မြန်ပါသောနေရာတို့၌အနှဲငယ်ထင်ရှားလာသဖြင့်ကျွန်တို့အားလမ်းညွန်ပေးခဲ့သူရှိနေခဲ့သည်၎င်းနောက်ပေနေရာသုံးအများတိုင်အောင်စပိန်ရာမတွေ့ပဲရှိနေပြန်ရာတိုက်ပွဲတစ်ခုသို့ရောက်တွင်စပိန်ရာကိုတဖန်တွေ့ရန်မျှော်လင့်ပါသောလည်းနွားချီရောက်များနှင့်ဘရဘွားရှုပ်ပွေလျက်ရှိသောကြောင့်မတွေ့မြင်နိုင်ခဲ့ကြ၏ထို့နောက်အရှိတို့မျှော်ကြည့်ပြန်သောအခါတွင်မိသည့်တိုက်ပွဲကများမတွေ့မြင်ရဘဲရှိနေပြန်လျက်ဥဆိုင်ရှားသည့်သုံးတစ်ခုပေါ်တွင်ထိုင်ကစေးဆိုင်ကိုဆေးထည့်ပြီးတောက်ပြီးနောက်တချို့လူတွေကအတော်ပန်းနေခဲ့လို့ရှိရင်ခြေရခင်းသူရဲ့ထွင်လဲစေအောင်တရားကိုပြောင်းချင်ပြောင်းမယ်ပြ။အဲ့လိုလုပ်ခဲ့လို့ရှိရင်အတော်ကိုစစ်ကူးညံကောင်းလို့ဆိုတာထင်ရှားတဲ့အတွက်ကျုပ်တို့မှအတော်ကြီးလုံများလိမ့်ဦးမယ်။သို့တော့ကျုပ်စိတ်မှာတော့အမှန်ပြောမယ်ဆိုရင်ဖြင့်ဘာနဲ့လို့စစ်ကူးကောင်းတွေကျုပ်ကညံထုတ်ရလိမ့်။ဒီတော့ကျုပ်ကပုံရိပ်သဘောကျလိမ့်ပဲပြ။ကန်ဒီတို့ပြ။မျက်ပေါ်မှာစပိန်ရရှာလို့ဖြစ်ရင်တွေ့မှာတော့မဟုတ်ဘူး။တဲချောင်းကိုဖြတ်ကူးကောင်းပါရဲ့လေ။တဲချောင်းအတိုင်းလိုက်ပြီးကြည့်ကြပါဦးမယ်။ကျွန်တော်တို့မှာတဲချောင်းလမ်းဘေးမှာလိုက်၍မိုင်းတော်ခက်မြောက်ရှောက်ပြီးတော့ခါရီတဲလမ်းကိုပြက်ကူးရေးသွားသောစပိန်ရာတို့ကိုရုတ်တရက်တွေ့မြင်လိုက်ရလေသည်ထိုကဝမ်းမြောက်ဝမ်းသာအနည်းသို့ချင်းခဲ့ကြည့်ရှုရာတွင်ပန်းမတရားဖြစ်ကြောင်းကိုတွေ့ရှိရသဖြင့်မောင်ထွန်းမင်းစပိန်ရာဖြစ်ကြောင်းသိရှိကြသည်နှင့်တာရီးပင်ဝမ်းမြောက်ဝမ်းသာဖြစ်ကြရလေသည်ထို့နောက်စပိန်ရာအတိုင်းမြောက်အစုသို့ဆက်လက်၍လိုက်ကြပြန်လျာအကျိုးသောနေရာများ၌မျက်မရှိသောတဲကွက်များကိုတွေ့ရသဖြင့်၎င်းတို့အပေါ်တွင်ထင်ရှားစွာပေါ်လျက်ရှိသည့်ပါမတရာရာများကိုတွေ့ရှိကြရလေသည်ဒိုဂရင်ဥဆိုင်ရှားသည်ဝမ်းမြောက်ဝမ်းသာရှိသောမူရနှင့်ကြီးစံမြောက်ကိုသိမ့်မော်၏ဒီနေရာမှာစပိန်ကိုအမြန်စည်းသောလက္ခဏာရှိတယ်။ဘာကြောင့်လဲဆိုတော့မမှန်စည်းရဲ့အခါမှာလူကိုမတ်ထိုင်ပြီးစီးရတဲ့အတွက်နောက်ဘင်းရာဟာစပိန်ရာထက်ပိုပြီးနက်တယ်မဟုတ်လား။အမြန်စည်းရဲ့အခါမှာကျတော့ခါကုံပြီးလက်ကန်ကိုအပြုစီးရတဲ့အတွက်ဝင်းဟာအရှိန်မှလေးသွားတယ်။အဲဒီတော့ခက်မြဖြစ်ပြီးရှေးဘင်းရာနဲ့နောက်ဘင်းရာဟာအနှက်ချင်းတူတယ်ဗျာ။ဒီမှာကြီးစံမော်ရှေးဘင်းရရောနောက်ဘင်းရရောအထင်ရှားရဲ့အညီမျှမြင်နေရတယ်။ထင်ရှားပုံချင်းတူတဲ့အတွက်ကြုံပြောခဲ့တဲ့အတိုင်းပဲအမြန်စည်းရလို့သိနိုင်လိမ့်မယ်ဗျာ။အလို့ဒီမှာဘာဖြစ်တာလဲ။ဘင်းဘော်ကကြာဟန်တူရပြု။ဒိုနီယာလိုက်ကလူဦးချေရများသည်ချုပ်ထွေးလျက်ရှိရသည်။ဦးဆန်ရှားသည်မြက်ပင်များတဲခွက်များကိုအသေးချာကြည့်ရှုသည်တွင်အချို့သောမြများပေါ်၌သွေးဆက်များကိုတွေ့ရှိရလေသည်။ဒီချက်ကတော့အတော့ကိုရုပ်ဆိုးသွားပြီဗျာ။ကိုသိမ့်မော်အငြိမ်နေစမ်းမအောင်ဗျာ။ခမင်းကြီးရုံနဲ့ရှုပ်ကုန်လိမ့်မယ်။လူဒီရကဘလို့လေဗျာဟောဒီမှာတရားရပြီးလူကလဲတယ်ဟောဒီမှာတစ်ခါပြန်ပြီးထားတယ်ဟောဒီမှာစပင်းမော်ပြန်ပြီးတစ်ခါပြန်တက်တယ်ဒီပြင်းလူချီရလဲမရှိဘူးနွားချီရသာရှိတယ်နွားမြောက်ဝှေ့ရသလားဟုတ်နိုင်မဲတော့မထင်ဘူးကိုသိမှန်လာဗျာလိုက်ကြည့်ကြအောင်ပဲဒီတစ်ခါတော့စပင်းရကသွေးစရောခံစရာရှိတော့မပြောက်တန်ကောင်းမဟုတ်လေဗျာကျုံတို့မှာမြောက်ရသူဆက်လက်ပြီးလိုက်သွားကြပြန်လေယာဂီတာရှိစွာမသွားရမိပြီကျွန်တော်တို့ကလက္ခဏာအယောင်လက်တီကိုမြင်ရသဖြင့်ချင်းကပ်၍ကြည့်ရှုသည်တွင်ပေါမတရာတက်ဆင်ထားသည့်ဘိုင်စကယ်စီးကိုတွေ့ရှိရလေသည်၎င်းဘိုင်စကယ်မှာချင်းတစ်ဖက်ကျိုးနေပြီးမတ်စကယ်သည်လည်းပိန်ရရရှိသည့်ပြင်တစ်ခုလုံးမှာသွေးဆက်များနှင့်ဇွန်ပေလျက်ရှိသည့်ကိုတွေ့ရှိရလေသည်ကျုံ၏အကြပတ်တွင်ကချင်းတစ်ဖက်သည်ချုံအပြင်သို့ပြုထွက်လျက်ရှိရာကျွန်တို့သည်ပြာကြီးပြာရာသွား၍ကြည့်ရှုကြရတွင်ဥကောင်းတွင်တရာအကြီးကျယ်ရင်သေးလျက်ရှိသည့်လူငယ်တယောက်၏အလောင်းကိုတွေ့ရှိကြရလေသည်၎င်းမှာအသက်20ကျော်အရွယ်ကရှိ၍ရှန်အင်းကြီးပလီကလုံကြီးသားလေးဝှစ်စင်ထားလျက်ဖနက်မပါကောင်းပေါင်းပါစီကိုတွေ့ရှိရသဖြင့်လက်ထောက်စီရမောင်ထုံးမင်းဖြစ်ကြောင်းသိရှိရလေသည်မနီမွေးတွင်မူရသားတယောက်ကိုတွေ့ရှိရသဖြင့်ဦးဆန်ရှားသည်၎င်းကိုခေါ်၍အလောင်းကိုတွေ့ရှိကြောင်းနှင့်ဌာနကိုတိုင်ကျပေးရန်စေတို့လေသည်ကျုံတို့မှာဆက်လက်ရေးသွားကြပြီနော်လန်ကီတွင်ဦးဆန်ရှားဒီမနက်မှာတင်းလုံစာနှစ်ခုတွေ့ခဲ့ရပြီပြုတစ်ခုကပါမောင်းတရားထားတဲ့ဘိုင်းစကေတခုကတန်လော့တာနဲ့ဘိုင်းစကေသို့တော့ဒီချောင်းကိုမစင်းစားမိကျိုးတခုတွေးမိတာကမောင်ဘားကျော်ဆိုတဲ့တငယ်ဟာသူ့ဘာသာလျှောက်ပရင်းမောက်ကကြော်စင်းပြီးတယောက်တည်းဖြစ်စေအဖော်တယောက်နဲ့ဖြစ်စေတတော်ချင်းဖြစ်ရလိမ့်မယ်။သွားတဲ့အခါမှာအဝတ်စားပြည့်စုံကိုသွားတဲ့အတွက်သူသွားမဲ့လမ်းကြောင်းကိုမတော်မီတွေကသိရှိရန်လက္ခဏာရှိရဲ့ဗျာ။လက်တော့ဆရာလေးကတော့ဖဏ္ဍောင်စီမသွားခြင်းကိုထောက်ခြင်းအဖြစ်ရုံတည့်ရဲ့သွားရန်လက္ခဏာရှိရဲ့ဗျာ။မှန်ပါတယ်ဗျာဦးဆန်ရှာကြီး။ဒါဆိုရင်ရုံတည့်ရဲ့ဘာကြောင့်သွားရတယ်လေ။တငယ်လေးတွားတာကိုဗရင်းမောက်ကမြင်ရတဲ့အတွက်ဗရင်းမောက်ကခုန်စင်ပြီးစပိန်ကိုမဟာရီယာရှူနောက်ကလိုက်ရမှာဘေးအန်ရဲ့တွေ့ပြီးအသက်ဆုံးရှုံးတဲ့ဟန်ရှိရပြဒါလည်းဟုတ်နိုင်ပါတယ်ဗျပြီးတော့ဘန်စကေကိုယူပြီးအလိုက်မှာကျောင်းထဲသုံးလေးမိုင်အကွာကြတော့တန်ရအကြီးကျယ်နဲ့တည်ရတယ်ဆိုတော့ကိုနှစ်သားစနစ်သားအရွယ်ကလေးတူကလူကြီးယောက်ကိုတည်အောင်တတ်နိုင်ဘူးဗျမုတ်ချအနေဆုံးအတန်မှလူကြီးယောက်ပါလိမ့်မယ်ပြီးတော့မောင်ထုံးမင်းကသုံးလေးမိုင်လောက်မှမိတယ်ဆိုတော့အတော့ကုန်မြန်တဲ့ဟာကိုစီပြီးတွားရဟန်တူတယ်ချီယာကိုကြည့်ပြန်တော့လေဒီပြင်ချီယာတွေကိုမတွေ့ဘူးနွားချီယာများကိုပဲတွေ့ရတယ်တကယ်ဆိုရင်စပိန်နဲ့ပြည်တော်စပိန်နဲ့လိုက်တဲ့ဆိုရင်စပိန်ရနှစ်ခုရှင်နေသားတွေ့စရာကောင်းတယ်ဗျအခုတော့အဲ့လိုလည်းမတွေ့ရဘူးဒီတော့ကိုသိမ်းမောင်ကြီး
ကျုပ်စဉ်းစားပုံဟာဘယ်နေရာမှာအပြစ်နာစာရှိတယ်ဆိုတာပြောပြစမ်းပါဦးဗျာ။သမီးဘကလိန်ကြပြီးမြေကြီးနဲ့ကောင်းနေရိုက်ပြီလို့တေးလေးရောသလားဗျာ။မဖြစ်နိုင်ဘူးဗျာကိုသိမ့်ပါဦး။အောက်မှာကတဲတယ်အပေါ်ကမျက်ပင်တွေရှိရလေ။ဒါဆိုရင်ကျုပ်မသိတော့ဗျာဦးစန်ရှာကြီး။ဒီလိုမလုပ်နဲ့လေဗျာကိုသိမ့်ပါဦး။ဒီထက်ခင်းတဲ့ဟာတွေကိုတွေးခဲ့ကြသေးရပြီ။ gain ပါမတော်ကိုတခန်းရက်ပြီးတော့ဒန်လုံးတော့ကိုလိုက်ကြအောင်ဆိုဗျာ။တို့တော့ဒန်လုံးတရားအရာကိုရှေးဥစွာတွေ့သောနေရာသို့သွားကြပြီလင်ဆက်လက်စုံစမ်းကြပြန်ရန်သမင်းရကိုမတွေ့ဘဲနဲ့ရှေးသို့ဖြည်းဖြည်းသွားရင်းနဲ့ပင်လက်ခုပ်ကုံရွာသို့ရောက်ခဲ့ကြလေသည်။ရွာတွင်သို့ဝင်ပြီး၍လင်းကားအိမ်ကများကျော်လို့မိလေလင်ဝင်းကုအတွင်း၌တိုင်ကုန်းတွင်ချီထားသောမြင်းနှံကောင်ကိုတွေ့ရှိရသည်လင်ဥစံရှားသည့်မြင်းဝန္ဒနာပါသည့်ဟန်နှင့်ဝင်းတွင်သို့ဝင်၍မြင်းကိုကန်တွယ်ကြည့်ရှုလေသည်။ထိုကအလွန်တရာဘလောက်ကောင်းသူတယောက်သည်တင်းငယ်တစ်ခုအတွင်းမှထွက်လာ၍ဥစံရှားကိုမြင်နေရသည်နှင့်မိမိမြင်အားကန်တွင်နေသည့်အတွက်စိတ်ဆိုးသည့်ဟန်နှင့်ဟဲ့လူအဲ့တော့ဘာလုပ်နေရလဲဗျာ။အော်ဒီမြင်းကရောင်းမို့လားဗျာ။ရောင်းမို့မဟုတ်ဘူးခမရူးကဘယ်ကလဲ။ရန်ကုန်ကလာတာပါဗျာ။ခမရမင်းကလေးအစအနကောင်းလို့ရောင်းလာလို့ဝင်ကြည့်မိပါလေ။ဒီမြင်းကရောင်းမို့မဟုတ်ဘူးဗျာ။ရောင်းမို့မဟုတ်ဘူးဆိုရင်လည်းတနေ့လောက်ငါးဖို့မရှိဘူးလားဗျာ။ဟိုရောင်းလည်းမရောင်းငါးလည်းမငါဘူး။တနေ့မိတ်ဆွေကြီးဦးအောင်မင်းအိမ်ဆိုတာဘယ်နှမ်းမှလဲဗျ။ဘာကိစ္စရှိလို့လဲ။အော်သူကလေးပျောက်သွားတယ်ဆိုတာသတင်းရကတော့သတင်းပေးခြင်းလို့ပါပဲ။ဒုကောင်ရင်း၎င်းလူကြီးသည်ယုတ်တိရဆေးအားတန်တော်မူရနေ။ဘမတို့ရရလဲဗျ။ဟင်။ဘယ်စီမှာကြားခဲ့ရလဲ။ပျော်စမ်းပါအောင်ဗျာကြားစမ်းပြရစီ။ကြားချင်းလိုက်ခဲ့လိဗျ။တို့တို့ပြောပြီးနောက်ဦးဆန်ရှားသည်ဝင်းထဲမှထွက်ခွာပြေးသွားလိရာဒူလူကြီးမှမျက်မှောင်ကျုပ်၍ကျွန်တော်တို့အားငေးကြည့်လျက်ရှိလေသည်။လန်ကီနိုင်ဦးစံရှာသည်ရှင်မြုံသောမူရနှင့်အော်ငစံရှာငစံရှာတော်ရဲတော်ရဲနဲ့တိုင်းပြည်ကဝိုင်းမြောက်နေကြတော့အတော့ကိုပဲပျက်စီးတာကြပြီကိုကြည်စုံမုံမြောက်ကိုသိမ့်ပါဦးကဲလိုက်တဲ့အကန်းဆိုတာမပြောချင်ပါဘူးဗျာဒါဦးတော်ကြုံမတွေးမိတာအံ့ဩပါရဲ့လေတကယ်ဆိုရင်အဲ့ဒီကလေးကတွေးမိဖို့ကောင်းနေဗျာအခုတော့ဒီမြင်းကိုကန်အောင်လို့ဆိုတာတွေးမိလို့ပဲစိတ်ကူးရခဲ့တာပဲဗျာဘာလို့လဲဗျာဦးစံရှာကြီးဘာကိုကန်းတာလဲဘာကိုစိတ်ကူးရတာလဲဒီမြင်းကဘာဖြစ်လို့လဲမြင်းတန်ခွာကိုကျုပ်မကြည့်ကြခင်ဗျားမြင်ခဲ့ရလားမြင်းမလည်းပြောဖြစ်လို့လေမြင်းမတန်ခွာကအဟောင်းရိုက်တဲ့တန်ချောင်းကအစ်တက်ဗျာတန်ခွာကျွတ်လို့နေမှာပေါ့ဗျာမဟုတ်ဘူးယောက်ကိုသိမ့်ပါရေးကျွတ်ကြလို့ရှိရင်တစ်ဖက်တစ်လေသာကျွတ်ကြလို့ပြင်ရရလိမ့်မယ်အခုတော့ခွာလေးဘက်စလုံးမှာပြင်ထားတာတွေ့ရတယ်လေအဲ့တော့ဘာဖြစ်လို့လဲဗျာနေုံနေုံကိုသိမ့်ပါရေးဘန်စကေတန်းမှာတွေ့ခဲ့တဲ့နွားချီရွက်တွေကိုခင်ဗျားမမိသေးရလားမမိပါရဲ့ဗျာတချို့နေရာမှာဟော်ယူလူပြေးတယ်ပြောကိုသိမှောင်ကြီးတချို့နေရာမှာတော့ဟော်ယူလူပြေးတယ်တချို့နေရာမှာဟော်ယူလူလေးပြေးတယ်တို့တို့ပြောပြီးနောက်မြေကြီးကိုတုံးတင်တို့ရေးပြလိုက်သည်တရားက၃ချောင်းထောက်ပြေးရဲ့နေရာကစုံပေါက်ပြေးရဲ့နေရာ၄ဘက်ပြေးရဲ့နေရာကိုပြတယ်ဗျာနွားများမှာ၃ချောင်းထောက်တို့၄ဘက်တို့အသားကြတို့ပြေးရလို့ကြောက်ဝင်လာဗျာမကြောက်ဘူးပါဦးဆန်ရှာကြီးမကြောက်ဘူးပဲခင်ဗျားပြောလို့တဲ့အသေးပဲကိုမရိပ်မိသေးဘူးဗျာကောင်းပါပြီအခုခင်ဗျားမရိပ်မိဘူးဆိုရင်ပဲမဘဲဘုတ်ကိုရောက်ပြီးကျုံမေးတာကိုကြိုင်တော့ရိပ်မိလာပါလိမ့်မယ်ကျုံတို့သည်ဘဘဲဘုတ်တို့ကသူ့ကိုဝင်သွားကြလိမ့်ရာဘဘဲစရာသည်လည်းကောင်းကြီးတစ်ပည့်တစ်ယောက်နဲ့အတူရရင်တော်တန်တုံးကိုထုလျက်ရှိစီကိုတွေ့မိရသည်ပစ္စည်းတစ်ခုလောက်မှာခြင်းလို့ပါဗျာဘာပစ္စည်းများလဲတန်ကိုနွားချီရနဲ့တူအောင်လုပ်ပေးလို့ရမလားဘာလို့ဖို့လဲဗျာမြင်းခွန်မှာတက်ချင်လို့ပါကျန်စီလူတွေဗျာဟိုဘက်ကဥပုကောင်ကြီးကလည်းအကျန်စီလောက်လာပြီးအောင်းမိတာခင်ဗျားတပောက်ကလာပြန်ပြီးရောဗျာ။အော်မင်းဒီကလေးချင်းဥပုကောင်လား။ဘာများအကျန်စီလောက်ခဲ့လို့လဲဗျာ။အဲ့ဒီလူကလည်းခင်ဗျားလူပဲဗျာ။ဟိုတနေ့ကတင်ပဲနွားခွာနဲ့တူတဲ့တန်ခွာလေးပဲလာပြီးမှသေးရလေ။အော်ဟုတ်လားဗျာ။ဘလောက်စီများရလိုက်သလဲ။တကူကိုနှစ်ချက်စီရလိုက်ပါတယ်။ကျုံလဲအဲ့ဒါဆိုနှစ်ချက်ပေးမယ်ဗျာ။ခွာရဖက်လောက်လို့ပေးစမ်းပါဦး။တို့တို့ပြောရင်ငွေတစ်ချက်ကိုပေးပြီးနောက်ကျွန်တော်တို့မှဆက်လက်ပြီးရှောက်လာခဲ့ကြလေသည်ဒူနာရင်လူတယောက်ဒီဘန်စကယ်စီးနဲ့အဝေးကလှည့်မြန်စွာစိတာစီကိုတွေ့မြင်ကြလေရဥဇန်ရှာကကျွန်တော်ဤလမောင်းကိုဆွဲခံ၍တခုသောအင်ကြားသို့ခေါ်ဆောင်သွားလေသည်ဒူနီယာမှကြောင်းကြည့်သောအခါတွင်ဦးအောင်မင်း၏မန်နေဂျာမောင်လမောင်သည်ပြူရူပြက်တဲ့ရှိသောမျက်နှာနှင့်စပိန်ကိုလှည့်မြန်စွာစီးသွား၍ဦးဘိုးကောင်၏အင်းထဲသို့ဝင်သွားသည်ကိုမြင်ကြရလေသည်ကျွန်တော်တို့မှပေါောင်းနေရာမှထွက်၍ဆက်လက်ပြီးရှောက်ကြလေရဦးအောင်မင်း၏အိမ်ဝါသို့ရောက်တွင်မောင်လမောင်စီကျွန်တို့ဤနောက်မှမိလာ၍ကျွန်တို့ကိုမြင်နေပန်စကေပေါ်မှဆင်၍အိုးဦးဆန်ရှာတို့သတိမင်းကိုတွေ့ဖို့တားတယ်မှတ်တယ်ဗျာသိခဲ့ပါဗျာသတိမင်းကြီးဖျားနေပါလေဖျားနေတယ်ဟုတ်လားဖျားတယ်ဆိုရင်မတွေ့ရလိမ့်မယ်နော်အေးရကောက်ကိုမထားနိုင်ဘူးဗျာ
မထနိုင်လေအဲ့ရတယ်မှာပဲတွေ့ရလိမ့်မယ်ဗျ။ဒိုကောင်ရင်းမန်နေဂျာမောင်လှမောင်သည်ဥစဉ်ရှာရဲ့အမူအရာကိုမြင်ရသဖြင့်မတွေ့ရလိမ့်ပြည်မဟုတ်ကြောင်းကိုသိသည်နေ။ဒါဖြင့်လည်းဝင်ကြပါဗျထိုင်ကြပါဦး။ကျွန်တော်သွားပြီးပြောလိုက်ပါမယ်။ကျောင်းတို့သည်ကောင်းမွန်စွာခင်းကျင်းထားသောအေဂန်၌ထိုင်၍စောင့်နေကြလျာတက္ကရာများအကြောင်းတွင်ဆက်ပိုင်းကြီးဦးအောင်မင်းသည်အိန္ဒြေကြီးသောအမူအရာနှင့်တကူသောထိုင်ကုန်တွင်ထိုင်လိုက်ပြီနော်။ဘာကိစ္စများလဲဗျာကိုဆန်ရှာကြီး။ဒီကကိုလောက်မောင်ရဲ့ရှင်မှာဆက်ပိုင်းနဲ့ကျွန်တော်နဲ့စကားအလွတ်လပ်ပြောလို့အခွင့်ရပါလားဗျာ။ဒိုကောင်ရင်ဆက်ပိုင်းကြီးသည်မောင်လောက်မောင်ဘက်သို့လှည့်၍ကဲမောင်လောက်မောင်ကြီးဒီစိမ့်လောက်ဖယ်ပေးစမ်းပါဦးကွယ်။မောင်လောက်မောင်သွားပြီးတော့ကောင်ရင်ဦးဆန်ရှာကစပိုင်းကြီးခမင်းသားမောင်ဘကျော်ကိုတွေ့ရလို့ရှိရင်စုဝင်ထောင်နဲ့ဝတ်ထမ်းသူကိုဖော်နိုင်လို့ရှိရင်စုဝင်ထောင်ရဲ့စုစုပေါင်း3000ပေးမယ်လို့ဦးအောင်ဘေကပြောပါတယ်ဗျာအဲ့ဒါမှန်ပါသလားမှန်ပါတယ်ဗျာအဲ့တိုင်းပါပဲဒါဆိုရင်ဒုတိယစုဝင်ထောင်မှာဝတ်ထမ်းသောသူကိုယ်တိုင်ကိုဖြစ်စေဝတ်ထမ်းအနိုင်ကူညီအားပေးသောသူကိုဖြစ်စေဖော်နိုင်ခဲ့လို့ရှိရင်ပေးမယ်မဟုတ်လားဗျာမှန်ပါတယ်ဗျာဦးဆန်ရှာကြီးဂိုင်းတပ်ဖြင့်ဟောဟိုးမှာသထေးမင်းရဲ့ချက်ဆောင်နဲ့တူပါတယ်ဗျာသုံးတော်တော်ချက်လိုက်မှတခုကိုကျွန်တော်နိုင်မယ်နဲ့ရေးပါတော့ဗျာ။ပြောင်းစရာမဟုတ်ဘူးဦးဆန်ရှာကြီး။ကြုတ်ဆိတ်နေနေတော့။ပြောင်းတော့မဟုတ်ပါဘူးဗျာ။တကယ်မောင်ဘကျော်ရှိနေနေရကိုကျွန်တော်သိပါတယ်။ဝတ်ထားသူရဲ့အမိချို့ကိုလည်းသိပါတယ်ဗျာ။ထိုကောင်ရင်ဥအောင်မင်းသည်စိတ်ဆိုးဟန်နေနှကန်းဝင်းများထောင်နေတယ်။ကြုတ်တော်ကုပ်မှလေ။ဥဘူးကောင်ရဲ့ဝင်းတွေကတကယ်လေးထဲမှာရှိပါတယ်။ဘသူကသူ့ကိုဝတ်ထားတာလဲ။စပန်ကြီးကိုယ်တိုင်ဝတ်ထားတာပဲလေ။ကဲစပိုင်ခင်ဗျာကျွန်တော်အတွက်ချက်ကလေးသာရေးပေးပါတော့ဗျာဒိုကောင်ရင်ဥကောင်မင်းသည်အလွန်တရာအမျက်တော်သည့်အမူအရာနှင့်ဒိုတော်မြေကဲ့သို့ထိုင်အောင်ထားလိုက်ပြီးနောက်တပံပြန်၍ထိုင်ပြီးလင်းမျက်နှာကိုလည်းနှစ်ဖက်နှင့်အုတ်ကရှိနေနေသည်အတန်ကြာသောအခါတွင်မှမျက်နှာကိုပေါ်ပြီးနောက်ဥကောင်ကိုမောမကြည့်ပင်နေဥဆန်ရှာ၏ခင်ဗျာဘာလို့ထီအောင်သိရလဲခင်ဗျားတို့သားပါအတူစကားပြောနေတာကိုမနဲ့အစိုးရမှကြုတ်တွေ့ခဲ့ပါတယ်ခင်ဗျားဒီကမိတ်ဆွေကိုသိမ့်မောင်ပြင်ဘသူများသိပါသေးလဲဗျာဘသူမှကြုံပြောမိပါဦးဒိုကောင်ရင်ဥအောင်မင်းသည်ချက်နှမကိုလှမ်းယူ၏ကဲလေထားမိတဲ့ကလေးတိုင်းကြုံပေးပါတော့မယ်သို့တော်လည်းဒီเจ้าကိုဘသူမှမသိပါစေနဲ့ဗျာကျုပ်အဲ့ဒါကိုတောင်းမခံနိုင်ဘူးစပိုင်ကြီးကဲဗျာ3000မကောက်ဘူး9000ပေးမယ်ဘသူမှမသိပါစေနဲ့ဗျာဒါတော့ဖြစ်နိုင်ဦးထင်တယ်ဗျာဒါတော့ဆရာကလေးတိတဲ့ကိစ္စကရှိသေးရဲ့နော်မောင်လုံးမောင်တက်ခဲ့တာမဟုတ်ပါဘူးဗျာအဲ့ဒါသူခိုင်းတဲ့လူမိုက်ဘိုးကောင်တို့ချင်းနဲ့တူပါတယ်ဗျာသူကခိုင်းတဲ့လူဆိုတော့သူ့မှာလည်းတာဝန်မကင်းဘူးပေါ့စပန်ကြီးဒါတော့မှန်ပါတယ်သို့တော်လည်းကြုံသားကိုတနေတဲ့လောက်ကူညီပါဦးဆန်ရှာကြီးခိုးဖို့သူခိုင်းပြီးရတော့မှန်ပါတယ်တတဲ့ကိစ္စကတော့ဘိုးကောင်ကြီးသဘောရောက်ပြုခဲ့ခြင်းဖြစ်ပါတယ်ဒါကကျွန်တော်အလုပ်မဟုတ်ပါဘူးဗျာစပန်ကြီးရုံးမင်းရဲ့သဘောတခုပါပဲမှန်ပါတယ်ဗျာမှန်ပါတယ်တနေတဲ့မြတ်အဖေးမထုတ်ခံပြီးပြောဖို့ကိုပဲတောင်းပန်ရပါတယ်ဗျာကျုပ်ကတိပေးပါလေစပန်ကြီးမောင်နဲ့အတိုင်းဖြစ်အောင်တတ်နိုင်များဆောင်ရွက်ပေးပါမယ်ကောင်းပါပြီဗျာကောင်းပါပြီကောင်းပါပြီဂိုင်းသို့တော်ကူညီရမယ်ဆိုရင်ဖြင့်အကြောင်းတော်ကိုအဆုံးသိပြစေဟုတ်တိုင်းမှန်ရန်ပြောပေးပါအောင်ဗျာမောင်ဘကျော်ကိုခိုးတာကတော့မောင်လှမ်းမောင်ရဲ့ညံ့ပါဗျာသို့တော်သူကိုယ်တိုင်ခိုးခြင်းလည်းမဟုတ်ပါဘူးကျောင်းဆရာလေးကိုတက်ခရရလည်းသူလည်းမဟုတ်ရပါဘူးတတဲ့လူကထွက်ပြေးသွားပါပြီကျုပ်သိပါတယ်ဗျာမောင်လှမ်းမောင်သတင်းပေးပြီးသွားပြီလေသို့တော်ဝီတော့မပြင်းနိုင်သေးပါဘူးဖမ်းဖို့ကိုကျွန်တော်စီစဉ်ပြီးတော့ပါပြီဒါထက်ခိုးရအောင်ပါဘူးဆိုရင်ပဲမောင်လောက်မောင်စီးတဲ့စပင်းရတွေ့ပါလားဗျာသွေးဆောင်တဲ့ဘောအနေနဲ့တော့ပါခဲ့ပါတယ်တရက်နေမှာတော့သူမပါပါဘူးဗျာခိုးယူပြီးတဲ့နောက်သူကအရင်ပြန်ပြီးဥပုကောင်နဲ့မောင်ဘကျော်နဲ့နောက်ကလိုက်ခဲ့ကြပါတယ်ဒီမဲ့စပန်ကြီးစပန်ကြီးနဲ့မောင်လောက်မောင်တွေကဘလို့တော်ကြပါ့မလဲကျုပ်တို့ကတားဖတ်တော်ပါတယ်โอ้ตาจังโหเปียก่ายตลอดอภิเษกกูอสกะอสงตัยเปญโยซ้ํามาโหเปียดีรูเปียอุสันชะอีจนเราค้างเงินเกะมันเล่กูอเลตวาซินซัมมินมินตะหยอกเนฉิไฉพี่รอซะนี้หม่องเนอะอภิเษกตะตะใสนี่ทายเกะพูบาระดีจองนี่กูพ่อเงินกาตีรอจีเนยัดพี่มาโหลจนเปญลาเกะเดะคัมมาแม้มาเนปะเรดะรีชีเกะบาระอต้อกูตะโบราจีเดะแม้มาบาระเปียจนเราก็รอมีกองพ่อเงินตาตะมีသူကတော့ဖက်ခွက်စားသမင်းသမားဖြစ်တော့ကိုကြီးမတူတဲ့အတွက်ကျွန်တော်ကိုတခါမှအတင့်တင်လင်မယားဖြစ်နေမင်္ဂလာဆောင်နှင်းမှုလေတိုက်တွန်းခြင်းမရှိခဲ့ပါဘူးကျွန်တော်တင်ပို့ပေးတဲ့ငွေချင်းနဲ့ပဲလောက်အောင်သုံးစွဲပြီးနေရှာပါတယ်ကျွန်တော်သဘောတိုင်းဆိုရင်ဘလိုပဲဖြစ်ပြတာကြီးမယားကြီးဖြစ်နေပေါင်းသမီးနေဖို့ရှိပါတယ်ဒါပေမဲ့ကျွန်တော်ရဲ့မိဘတွေကကျွန်တော်ကိုမကြမ်းမိအတွင်းမှာပဲအချမ်းမိမှတို့ဦးနဲ့ပေးစားခဲ့ပါတယ်မန္တလေးကမိန်းမမှာတော့တောက်ကြော်လေးတူဦးဖွားပါလိမ့်ရောဗျာ
သူတို့တာမီနီယောက်စားသောက်ဖို့အတွက်ကိုကျွန်တော်ကပဲအထူးထောက်ပံ့ပေးခဲ့ပါတယ်။တာကလေးကိုရီတာအရွှေမှာမန်လေးကမိမကစုံတယ်။နောက်များမကြာမီအတွင်းမှာလက်ရှိမိမကလည်းစုံတယ်။တောင်းလေးကလည်းမကြမ်းရစ်ဘူး။ဒီတော့မန်လေးကတာအတွက်အဝေးကလှမ်းပြီးထောက်ပံ့ခဲ့ပါတယ်။ကျောင်းမှာပဲကောင်းမွန်စွာထားပါတယ်။ပညာရေးသင်စီပါတယ်။နေ့နေငယ်အကြံမှာကျွန်တော်အိမ်တော်ကြပါတယ်။အိမ်တော်ကြပြီးတော့မကြာမီအတွင်းမှာပဲမန်လေးမှာရှိတဲ့တာကကျွန်တော်စကားကိုနားမထောင်ဘူးနဲ့ကျွန်တော်စီမှာအတင်းလာပြီးနေပါတယ်။မိမကလည်းအဲ့ဒီကြောင်ပြောရသေးဘူးဆိုတော့တားကိုတားရဲလို့ပြောပဲနဲ့ကျွန်တော်ရဲ့အလုပ်တွေမှာမန်နေဂျာဖြစ်နေနေစီပါလေ။နောက်မှကြာခင်မှာနှောင်းမနေပဲတားတယောက်ရပါလေ။ရတဲ့နေ့ကစပြီးမန္တလေးကတားကကျွန်တော်ကိုနှောက်ရတော့တာပဲဗျာ။ကလေးကိုချင်းလဲသူကမကြည့်နိုင်ဘူး။မယားကိုချင်းလဲသူကမကြည့်နိုင်ဘူး။အတော့ကိုနှောက်ရတဲ့တငယ်လေးပဲဗျာ။သူ့ကြောင်တွေကိုမယားဖြစ်သူကသိတော့ကျွန်တော်လင်မယားတစ်ချက်ချက်နဲ့ဘယ်တော့မှတည့်လို့မရှိပါဘူး။တိုးတိုးတငယ်ကဘလို့ပင်နှောက်ရစေကမှုဗျာ။သူမိခင်ကိုတတိရပြီးတော့ထုတ်ပြဖို့ကိုကျွန်တော်မပြုတ်ရပါဘူးဗျာ။မယားထွက်သွားပြန်တော့လေကျင်းထက်တက်ကလေးမောင်ပါချော်ကိုမောင်လှမောင်ကနှိပ်စက်ပြန်မှလေရော။ဒီတော့အိမ်မမထားဝင်တဲ့ဦးအောင်ပေကျောင်းမှာပို့ထားပါရယ်။ထားပြန်တော့လေအေးစိမနေရဘူးဗျာ။ဦးဘိုးကောင်ဆိုတဲ့လူနဲ့ပူးပေါင်းပြီးတော့တငယ်ကိုကျောင်းကခူတယ်။ခိုးပုံလေးပြောစမ်းပါဦးဗျာ။ကျွန်တော်ရေးတဲ့စာတွေမှာသူကအောင်နောက်ကနေဆွဲပြီးမင်းအမေနဲ့တွေ့ချင်လို့ရှိရင်ကျောင်းနောက်ကိုညစင်တိုင်းလောက်လာခဲ့လို့ရေးတဲ့ဗျာ။တငယ်ကလေးကလည်းမိခင်ကိုအင်မတန်ခင်တဲ့သားဆိုတော့တိတိကလေးကျောင်းဝကနေဆင်းလာတယ်။မောင်လမောင်နဲ့တွေ့တယ်။လေမင်းကိုခေါ်လာတယ်။ဥပုကောင်ရဲ့လက်ကိုအပ်လိုက်တယ်။ပြီးတော့သူကပန်စကင်နဲ့ပြန်လာခဲ့တယ်။ဒီတော့စပိုင်းကြီးဥပုကောင်ကတော့တငယ်ကိုမြင်းမော်တင်ပြီးတော့စိုက်တယ်။သူ့နောက်ကနေမောင်ထုံးမင်းကလိုက်ပြီးတငယ်ကိုလူရီတော့ရဲတက်ခဲ့တယ်ဆိုပါတော့ဗျာ။မှန်ပါတယ်ဦးဆန်ရှာကြီး။သို့တော့အဲ့ဒီကိစ္စကိုတော့မောင်လမောင်မသိရရှာပါဘူးဗျာ။ဒါဆိုရင်အဲ့ဒီကြောင့်တွေကိုစပိုင်းကြီးကဘယ်တော့မှသိရတာလဲ။ကျောက်ကမင်းညကမှသိရပါဗျာဒီကလေးမနဲ့အစိုးရကြပါပဲတန်းငယ်ကိုသွားပြီးတွေ့ခဲ့ပါလေတခါတည်းဘာလို့မခေါ်ခဲ့ရလဲဗျာမောင်လမောင်ကဒီမှာသူလည်းမနေတော့ပါဘူးတဲ့ဦးကောင်ရောသူရောလို့ရောက်ကိုပြေးပါတော့မယ်ဗျာပြေးဖို့အချိန်ကလေးရောက်အောင်သီးခံပါအောင်ပြောလို့မထူးပါဘူးအောင်မေ့ပြီးအချိန်ဆိုင်ထားပေးခဲ့တာပါဘလို့ယူချက်နဲ့ခေါ်ခဲ့ရလဲဒါတော့ဗျာလူသဘောဟာမုန်းလာပြီဆိုရင်အင်မတန်ခက်တာမျိုးလားဟုဆင်ရှားကြီးဘာမှအကြောင်းရှာမရအတိတ်ပဲရှာလို့လည်းမရပါဘူးနောက်ရှေ့ရရင်ပြီးရောဆိုရင်အစင်းနဲ့လုတ်ခဲရတူပါလေဗျာဒူကော်ရင်ဥစံရှာသည်အိန္ဒြေကြီးသောမျက်နှာနဲ့မိုင်မဲတဲ့တားကြီးကိုညှပ်ဖို့အတွက်နဲ့တားငယ်အခက်တွေမှာကျွန်တော်သဘောမကျဘူးဗျာတားငယ်ကိုလူလူပြီးပြန်ခေါ်လိုက်ပါမောင်လှမောင်နဲ့ဥပုကောင်နဲ့ဟိုတော့ဥပဒေရှိတဲ့အတိုင်းစင်ချက်ချရမှာပေါ့လေမောင်လှမောင်မရှိတော့လင်မယားလည်းမတင်မတင်ဖြစ်ဖို့မရှိတော့ပါဘူးရန်ကုန်မှာလိုက်ပြီးခေါ်ချေဖို့ဗျာကိုင်းစပိုင်ကြီးခုနကငွေ3000အတွက်ချက်လက်မှတ်ကလေးဆိုတာမစားပါဘူးတော့ဗျာကိုသိမ်းမောင်ကြီးအလုပ်ကလည်းပြီးပြီမှတ်တယ်ဗျပြန်ကြအောင်ဆိုဗျဦးဘိုးကောင်နဲ့မောင်လှမောင်တို့မှာနောက်ဆုံးတွင်ပလေးအရာရှိများကဖန်စီရမိသည်ဖြစ်၍ဦးစံရှာဤနွားချီအောင်တဲ့တူအောင်လှူထားခဲ့သောတန်ခွာများဤသက်သေခံချက်အရာဒေကန်ဦးဘိုးကောင်မှာမောင်ထုံးမင်းကိုတတ်မှုနှင့်တေစားသေးစီမောင်လှမောင်မှာမူထောင်တန်သုံးနှင့်ကြခံရလေတော့သည်1931မေလကဝိမျက်မှန်မဂ္ဂဇင်းတွင်ဖော်ပြခဲ့သည်